ဒီနေ့ကကြတော့ဒီ ရှင်ဟောဒီနေ့ကအန်စီကွန်ပေါင်းပေါ့เนาะအန်စီကွန်ပေါင်းမှာတော့ငါဖြောက်ပြေးနေနေအဲလာရောက်အဖြေတာပါဟောဟောအဲဆိုတော့စကားအန်စီကွန်ပေါင်းအများကြီးဒီထက်ကိုမှုအောင်မြင်ပါစေပြီးတော့အခုလိုမျိုးပဲအဲပွဲလန်းနေပေါ့เนาะအများကြီးလုံနိုင်ပါစေပြီးတော့တကယ်လဲဘယ်လိုပြောရမလဲအာခဏလေးเนาะအော်တကယ်လဲဟိုတောင်သူတွေအတွက်အသုံးဝင်တဲ့အဲစေစံကောင်းနေပေါ့เนาะအဲတမျိုးဩဇာကြီးအများကြီးထုတ်လုပ်နိုင်ပါစေလ
เมล่ามากนะอ๋อเดี๋ยวกูมีอ่ะอ๋อเจ้าเนาะแบบนี้เชื่อใจเนี่ยอ๋อว่าแบบนี้ว่าตัวแม่เขียนอะไรด้วยอ๋อตัวเสด็จไปแล้ววะอ๋อดีกว่ามาว่าสูบเลยกูมีมีด้านสูบเลยเนาะสั่นเลยบุเอาลงงานเลยน่าตัวเด็ดไปแล้วเอามีมาสิเนาะอารมณ์ใจมาบ้างสิเนาะ มิงลาบ้าเจ้าหน้าที่อู่ไหนมาเน็ตเวิร์กวิวากรุ๊ปกลุ่มนี้เย่มากระดิมันนี่จะแบบยาดีนี้เปลี่ยนลีกาโร่เจ้าหน้าที่กลุ่มนี้มาณท่านนี้เสียสักเอลูดีคู่จนณท่านนี้เสร็จตรงสุดโร่เจ้าหน้าที่ลินิตาคาลาบอเนาะดีลูลูกเฮดามาดีกูเย่กูจะเลือกยี่ดีอู่เอ็กฮามเว่นี่เนี่ย
စုချင်းမြင့်ပွဲအနေနဲ့တော့ဒီနေပွဲဟာပထမဆုံးပွဲလေးပေါ့နော်ပထမဆုံးပွဲလေးကျွန်တော်တို့ဒါကျင်းပရင်းဖြစ်ပါတယ်ဒီ NC နဲ့လက်တွဲအတွက်လက်တွဲတဲ့အတွက်ကိုယ်စားလှယ်များအားလုံးလည်းအဲချမ်းသာကြပါစေလို့ဒီနေ့ကနေပြီးတော့ဆုမွန်ကောင်းတောင်းပါတယ်ခင်ဗျာဒီနေ့ပွဲကတော့ဒီ natural chew company ပေါ့နော်အဲ့ရ energy compound တက်မြောစာထုတ်လုပ်တဲ့ဖြန့်ပြူးရောင်းချပေးတဲ့ကိုယ်စားလှယ်တော်ကြီးတွေပြန်ပြီးတော့ကျေးဇူးတုပ်ပြန်တဲ့အနေနဲ့ဒီဂုဏ်ပြုတဲ့ပွဲပေါ့အဲ့ပွဲတွေကိုကျွန်တော်ကဒီကလမ်းရှင်ဖြစ်တဲ့ကိုစီရောမောင်ဇေယာလင်းနဲ့ကမိသားစုလူလည်းဖြစ်နေတယ်အဲကိုဇေယာလင်းရဲ့အဲဒီအလုပ်ကိစ္စတွေမှန်သမျှအမှုပြန်နဲ့ပတ်သက်လို့ရှိရင်ကျွန်တော်တတ်နိုင်သမျှကျွန်တော်အမြဲတမ်းဘင်းသားနေပြီးတော့အခုတယောက်လူပါဝင်နေပြီလျှက်ရှိပါတယ်အဲ့တော့ဒီတော်မောင်ကဒီဂုဏ်ပြုပွဲကိုလာပြီးတော့တဲရောက်ချင်းမြင့်ပါအောင်ဆိုလို့မရောက်ရအောင်လာခဲ့ပါတယ်ဗျာOh